မြန်မာဝိုင်းရံကတ်စမ်းမစ်ကိုတော့ဇန်နဝါရီ26ရက်နေ့ကနေ၂၉ရက်နေ့ထိနှစ်ရက်တိုင်တိုင်ကျင်းပသွားမှာပဲဖြစ်ပါတယ်။ဒီစမ်းမစ်မှာတော့ဆွေးနွေးပွဲတွေပြန်ကန်းနေပေါ်ဝင်မှာပဲဖြစ်ပါတယ်။မြန်မာရှင်နံနဲ့တဘာဝတန့်ွေဈေးကွက်ကိုစစ်ဝင်သားမဲ့သူတွေအတွက်တော့ဒီစမ်းမစ်မှာကုမ္ပဏီတည်တည်ကပေါင်ဝင်ပြသထားတဲ့ပြန်ကန်းနေနဲ့ချိတ်ဆက်ဆွေးနွေးနိုင်မဲ့အခ
lame anaga ha blo phit ni ba da le taba bo ma le ho yinan si ya chano lo cha ni ba de yinan si cha ni de twa chao naingan taro mya mya ma lo yinan ne patet de si wa yi lungan ni ha chano tat ni lo byo ba me cha rong cha ni de byo ba me da me chano lo myama naingan ga ro kan an lo swa be chano lo ga dang wei twet de naingan dang wei ho yang sa de naingan no ai dang wei yang sa ne naingan chao me ya de naingan phit de twa chao ကျွန်တော်နိုင်ငံမှာတော့ရည်နှင်းတဲ့ဘာတော့တောင်ွေလုပ်ငန်းနေဟာเนาะသူများနိုင်ငံတို့ရက်တက်မနေဘဲနဲ့ဖွံ့ဖြိုးဆဲဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ဒီဆွေးနွေးပွဲမှာနောင်ရှေ့မှာပါတီလာလာရှိသေးတယ်ဘယ်နေရာတွေမှာဒီနည်းကုဏ္ဏတွေထပ်လုပ်အောင်မယ်အဲ့တော့ဒီနေရာမှာဘယ်လိုစီးပွားရေးလုပ်ငန်းတွေထပ်ပြီးတော့လိုအပ်လာမယ်เนาะဒါတွေနဲ့ပတ်သက်လို့ဆွေးနွေးရတဲ့ပွဲလည်း
ဒီနေ့ကျွန်တော်တို့ကြားနေပါတယ်။ဟိုရင်းနှီးစည်းကကျွန်တော်တို့ကြာနေပါတယ်။ဒီနေ့ကျွန်တော်တို့ကြားနေပါတယ်။ဟိုရင်းနှီးစည်းကကျွန်တော်တို့ကြာနေပါတယ်။ဒီနေ့ကျွန်တော်တို့ကြားနေပါတယ်။ဟိုရင်းနှီးစည်းကကျွန်တော်တို့ကြာနေပါတယ်။ဒီနေ့ကျွန်တော်တို့ကြားနေပါတယ်။ဟိုရင်းနှီးစည်းကကျွန်တော်တို့ကြာနေပါတယ်။ဒီနေ့ကျွန်တော်တို့ကြားနေပါတယ်။ဟိုရင်းနှီးစည်းကကျွန်တော်တို့ကြာနေပါတယ်။ဒီ
ုံငန်းတွေအများကြီးရှိပါတယ်။ရှိတဲ့ structure တွေရှာဖို့ရတဲ့နေရာတွေမှာကျွန်တော်တို့ရဲ့အခြေအနေမျိုးမျိုးကြောင့်အပြစ်ရှာဖွေခြင်းမပြုနိုင်သေးပါဘူး။အဓိကကတော့ဒီမြန်မာနိုင်ငံအလဲပိုင်း area တွေမှာပဲရှာဖွေခြင်းလုပ်ငန်းတွေကိုခက်ဆက်ဆက်လုပ်နိုင်ဖြစ်ပါတယ်။အဲ့တော့အခြားရှာဖွေခြင်းမပြုနိုင်သေးတဲ့နေရာတွေရှမ်းပြည်နယ်ဘက်ရှမ်းပလက်တူလို့ခေါ်တဲ့ area တွေနဲ့ဒီစခိုင်ဘက်ဒီမှာကျွန်တော်တို့ထပ်ပြီးလုပ်နိုင်မယ်ဆိုရင်ကျွန်တော်တို့အတွက်လားလာကောင်းတယ်အများကြီးရှိလာနိုင်ပါတယ်။